အမေမင်္ဂလာပါဗျကျွန်တော် Audio Hitchen ဤပညာမှာပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မဆုံးပြတ်တာလဲတော်တော်ကြာပြီပေါ့နော်ကျွန်တော်လည်းမအားတာနဲ့အပြင်လှုပ်လေးလှုပ်ညာအလုပ်ချုပ်နေတာနဲ့ကျွန်တော်စီမှာ Hitchen ဤတောင်းဆိုတော်တော်များတောင်းဆိုတာလူတွေအတွက်လည်းကျွန်တော်မဆက်ပြဖြစ်တာကြာပြီပေါ့နော်ကဲဒီနေ့မှာတော့ကျွန်တော်ပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်စီမှာလာရောက်တော်တော်များတောင်းဆိုထားတဲ့၅កောင်လုံးကိုကျွန်တော်တို့ချင်းဆက်ချက်ပြပါဆိုတော့ဟိုကျွန်တော်ရဲ့မိတ်ဆွေအမျိုးတွေတော့ကိုကျွန်တော်ဒီနေ့၅កောင်လုံးချင်းဆက်ချက်ကြီးနဲ့ကျွန်တော်အားလုံးကိုမိတ်ဆက်ပေးခြင်းပါတယ်ကဲကျွန်တော်နဲ့အတူတူငါကောင်လုံးချင်းဆက်မှာဘလိုလေး baby three တွေပါဝင်တယ်ဘယ်ဟာလေးတွေအသုံးပြုထားရဲဆိုတာသိသွားအောင်နားလေသဘောပေါက်သွားအောင်ရှင်းသွားအောင်ကျွန်တော်လည်းတူတူ baby three တွေကိုလိုက်ကြည့်ကြည့်ပေးပါဒါကငါကောင်လုံးချင်းဆက်ဆိုတော့ကျွန်တော်ကငါအကောင်လုံးပေါ့နော်အကောင်လုံးဒီကောင်လုံးကျွန်တော်တို့35ချက်သား40သားလောက်ရှိပါမယ်ဒါကတော့ကျွန်တော်တို့ချင်းဆက်ဆိုအဓိက main ဖြစ်တဲ့ချင်းဆက်အနှစ်ပေါ့နော်ခရမ်းကျင်စီကျွန်တော်တို့ကြက်သွန်နီလေးတွေကျွန်တော်တို့ချင်းဆက်ဆိုတော့ကျွန်တော်ငုတ်သီးစိမ့်လေးတွေအဲဒီ၃မျိုးကတော့ကျွန်တော်တို့ဒါနဲ့ပဲနုံနုံစင်စင်ဆက်ထဲမှာပဲထည့်ကြည့်ကြည့်ကျွန်တော်အနှစ်ဖြစ်အောင်ကျွန်တော်တို့ကြိတ်ပြရမှာဖြစ်ပါတယ်ဒါကတော့ပြီးရင်ကျွန်တော်အပေါ်ကအဖွေးနဲ့ကြိုင်အုပ်ဟုချမ်းနဲ့နန်နဲ့ပင်သိင်းလေးတွေဖြစ်ပါတယ်တချို့ကလည်းကျွန်တော်ကလာနန်နန်လို့ခေါ်ပါတယ်အဲဒါကတော့ကျွန်တော်ငရုတ်ပွားလေးအချောင်းချောင်းလေးတီးထားဖြစ်ပါတယ်အဲဒါကတော့ကျွန်တော်တို့ချင်းဆက်မှာကျွန်တော်ငါးနဲ့ပေါင်နဲ့အသီးရွက်လေးတွေပေါ့နော်ဒါကတော့ကျွန်တော်အဓိကအသုံးပြုမဲ့ကျွန်တော်အချုံငန်လေးတွေဖြစ်ပါတယ်ဟင်းချုံမိုးလေးအသုံးပြုမဲ့ကျွန်တော်ခရုစီလေးတွေအသုံးပြုမဲ့ကျွန်တော်ကြားလေးတွေအသုံးပြုမဲ့စားလေးတွေအသုံးပြုမဲ့ကြက်သားမုံလေးတွေကိုအသုံးပြုမဲ့ကျွန်တော်ကဒီမဲ့အယောင်တင်မိုးလေးကိုအသုံးပြုမဲ့ဒါရှင်ဆက်ဆိုတော့အဓိကကျွန်တော်မဖြစ်တဲ့ကျွန်တော်တို့ငပြာကြီးလူတိုင်းကြိတ်ငပြာကြီးလေးကိုလည်းကျွန်တော်အသုံးပြုပြီးချက်ပြပြီးမှဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ရှင်ဆက်ဆိုတော့အချင်းရတာအတွက်တမယာကြီးပလင်းပေါ့။ဒါကတော့မဆလာလေးရဲ့လေကိုကြိတ်နှစ်သက်တာဝယ်သုံးလို့ရပါတယ်။ဒါကစီမွေးလေးဒီနေရာမှာစီမွေးကိုကျွန်တော်ဒီမှာတော်တော်များများမသိတဲ့လူတော်တော်များများကလာမိတာရှိကြပါတယ်။စီမွေးဆိုတာဘယ်လိုဟာလဲဆိုတော့စီမွေးဆိုတာလေပလင်းအမျိုးမျိုးနဲ့ဒစိမ့်အမျိုးမျိုးနဲ့လာတာရှိပါတယ်။ကိုစားတော့ဆိုင်တော့ကိုကြောပစ္စည်းဆိုင်တွေမှာစီမွေးဆိုပြီးမေးဝယ်လို့ရပါတယ်။ဒါကတော့ငရုတ်ကောင်းလေးပေါ့ကျွန်တော်ဝယ်လို့ရငရုတ်ကောင်းလေးပဲသုံးပြမှာဖြစ်ပါတယ်ဒါလေးကတော့ဂျုံကောကဲအားလုံးပဲပါဝင်ပစ္စည်းလေးတွေကိုတည်သွားပြီဆိုတော့ငါးကောင်လို့ချင်းဆက်ချက်ဖို့အတွက်ချင်းဆက်မှာဘလို့တွေစပြုလို့မလဲဆိုတော့တစ်ချက်လိုက်ကြည့်ကြည့်ပေးပါအရင်ဆုံးကိုကျွန်တော်တို့ငါးကိုမှုန့်ပြရမှာဖြစ်ပါတယ်ငါးကိုမှုန့်တဲ့အခါမှာလဲကျွန်တော်မှုန့်ပြတဲ့ပုံစံလေးတိုင်းကိုတသိမတင်လိုက်မှုန့်ပြပြမှုန့်ပြပါငါးကိုထောင်းထောင်းလေးနဲ့ကျွန်တော်တို့အထဲကိုနှိုက်ယူမယ်အသားလေးတွေလှန်လို့ရအောင်ပေါ့နော်ဒီနေထားလေးပေါ့နော်ကြည့်ရင်ကျွန်တော်တို့အလဲကတကြောင်ဆွဲရှာမယ်ဒီလိုမှုန့်တဲ့နေရာမှာလဲကျွန်တော်တို့အဲမှုန့်တဲ့ဓာတ်ကလဲကျွန်တော်တို့ပြတ်နေဖို့လိုပါတယ်ဒါမျိုးလေးနှံလို့ရအောင်ဒီမှုန့်ပြရမှာဖြစ်ပါတယ်ဒဲမှုန့်မယ်နဲ့ပြီးရင်နောက်တစ်ဖက်မှုန့်မယ်မမေဒီလိုရဲ့အလဲကတကြောင်ပြဆင်းမယ်ကျွန်တော်တို့ငါးမှုန်းပြီးသွားပြီဆိုရင်ငါးကိုကျွန်တော်ခြုံငံအရသာရင်းနဲ့နေရမှာဖြစ်ပါတယ်ကျသားမုံလေးနဲ့အရသာနှက်တာပေါ့နော်ကျသားမုံလေးထည့်မယ်အင်းချုံမုံလေးထည့်မယ်စားလေးထည့်မယ်တော့စီမွေးငေကောင်းလေးတွေပေါက်မယ်ပြင်ရတာကျွန်တော်ငါးထဲမှာရတာဝင်တော့နေပြီမယ်ကျွန်တော်တို့ငါးဟူအချုံခံရတာရင်းနဲ့နှက်အောင်ငါးထဲမှာရတာဝင်တော့အသေးချာနေမယ်နေတဲ့ခါမှာလဲကျွန်တော်ကဒီမှာဆနုံးမုံလေးနဲ့ထည့်ပြီးတော့ကျွန်တော်အသုံးပြုထားပါတယ်ဆနုံးမုံလေးအသားလေးတွေထဲမှာရောကျွန်တော်တို့ဒီကောင်းလေးတွေဘဟကြားလေးတွေထဲမှာအချုံခံရတာဝင်သွားအောင်ကျွန်တော်ဒီစားနယ်ပြရပါမယ်ပြီးသွားရင်ကျွန်တော်တို့ဂျုံလေးလိုက်ပြီမယ်
ဂျုံလေးပပပေါ့နော်ကျုံပြီးသွားရင်ကျွန်တော်တို့ဂျုံနေပြီးသွားလို့ရှိရင်ကော်လေးပြန်လိုက်ပြင်မယ်ကော်မုံလေးပေါ့နော်ကော်မုံလေးကို9ရက်ကျွန်တော်တို့ပြီးထားတဲ့အသားတွေအောက်မှာဝင်သွားအောင်ကျွန်တော်တို့ထည့်ပြရပါမယ်တိတ်ပြရပါမယ်ကော်မုံပေါ့နော်သွားတော့ဂျုံအခုကကော်ဂျုံပပလေးအရင်နေမယ်နေပြီးဆိုရင်ကော်ကိုများများလေးရုပ်ထည့်နေမယ်ကဲဒါဆိုရင်ကျွန်တော်တို့အချုံကလည်းနေပြီးသွားပြီအချုံကလည်းနှက်ပြီးသွားပြီဂျုံကောနဲ့လည်းကျွန်တော်တို့နေပြီးသွားပြီဆိုတော့ကျွန်တော်စီထဲမှာထည့်ကြိုးပဲကြံပါတော့တယ်ကျွန်တော်စီထဲမှာထည့်ကြိုးရည်တစ်ချက်လိုက်ကြည့်ကြည့်ပေးပါကျွန်တော်တို့ငါးကိုကျွန်တော်တို့စီထဲမှာကျွန်တော်အရင်ဆုံးထည့်ကြိုးပေးရပါမယ်စီလည်းကြက်ပြီဆိုတော့ငါးကိုထည့်ကြိုးပါထည့်ကြိုးပါမယ်ငါကြော်တဲ့ခါမှာငါအကောင်လုံးကိုစီပူထဲမှာကျွန်တော်ပြစ်မထဲပဲနဲ့အခုကျွန်တော်ကြော်တဲ့ပုံစံလေးကြော်ပေးရပါမယ ကျွန်တော်တို့ငါးကိုစီပူထဲမှာကျွန်တော်9မိနစ်ခန့်လောက်ကျွန်တော်တို့ကြွကြွရွရွလေးချက်အောင်ကြော်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေထားပါတော့။အဲဒီနေထားလေးတိုင်းကျွန်တော်တို့ကြော်ပြီးသွားပြီဆိုရင်ကျွန်တော်တို့ဆယ်ထားပေးရပါမယ်။အဲကျွန်တော်ဒီနေထားလေးပေါ့နော်။ဖြေဝါရောင်ဝင်းဝင်းလေးကြော်ပြီးသွားပြီဆိုရင်ကျွန်တော်တို့ကောက်ကော်လေးဖြစ်အောင်ကျွန်တော်တို့ပကံလုံးထဲမှာခုလိုမျိုးကျွန်တော်တို့အဲထထားပေးရပါမယ်။ပြီးရင်ကျွန်တော်တို့စောစောကကြိတ်ထားတဲ့ခရမ်းကြည်ဒီကျက်တုန်ဒီငိုဒီစိမ်းတွေကိုချင်းဆက်အနှစ်ဖြစ်အောင်ငါးပေါ်မှာစော့အနေနဲ့လောင်းလို့ရအောင်ချင်းဆက်အနှစ်ဖြစ်အောင်ကျွန်တော်တို့ချက်ပေးရပါမယ်။ဒီခရမ်းကြည်ဒီလေးဟိုချင်းဆက်အနှစ်ဖြစ်အောင်ချက်တာလေးကိုတစ်ချက်ကျွန်တော်တို့ဒီလိုက်ကြည့်ကြည့်ပေးပါဦး။ကျွန်တော်တို့ချင်းဆက်နဲ့စချက်ဖို့စီထည့်မယ်။စီချက်ပြီးသွားရင်ကျွန်တော်ကဒီမှာအယောင်တင်မုန်းလေးကိုအသုံးပြုပေးမယ်။ကျွန်တော်ကဒီနေရာမှာဘာလို့အယောင်တင်မုန်းကိုအသုံးပြုပေးရလဲဆိုရင်ကျွန်တော်ကလူတိုင်းအိမ်တိုင်းကျွန်တော်တို့နားလေသွားမှာပေါ့နော်အယောင်တင်မုန်းလေးကိုအသုံးပြုပေးရဖြစ်ပါတယ်ကျွန်တော်တို့ဆိုင်နေမှာဆိုရင်တော့ကာလာစီပေါ့ကျွန်တော်တို့အယောင်စီစီးတဲ့လောက်ထားတာရှိပါတယ်ဒီနေရာမှာကျွန်တော်ကဆိုင်ကြီးအသုံးပြုတဲ့ကာလာစီအယောင်စီကိုကျွန်တော်အသုံးပြုပြမယ်ဆိုရင်တချို့တွေကကျွန်တော်ကာလာစီဆိုတာဘယ်လိုဟာလဲကျွန်တော်တို့ဘယ်လိုလာတာလဲဘယ်အထုပ်လဲဘယ်ဒစိမ့်လဲပေါ့နော်ကျွန်တော်ဒီမှာလာမေးကြတာရှိပါတယ်ကာလာစီအယောင်စီဆိုတာဆိုင်နေမှာကျွန်တော်တို့ ready made လာတဲ့အထုပ်ကိုပြောတာမဟုတ်ပါဘူးကိုကကိုမျိုးဘာအနည်းနဲ့ချက်ရတဲ့ကာလာစီဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကကာလာစီကိုအသုံးမပြုဘဲနဲ့ကျွန်တော်တို့အယောင်တင်မိုးလေးနဲ့ပဲကျွန်တော်ကအားလုံးနားလေသဘောပေါက်သွားအောင်အယောင်တင်မိုးလေးကိုအသုံးပြုပေးရဖြစ်ပါတယ်ပြီးတော့ရင်ကျွန်တော်တို့ခြုံငန်လေးလိုက်ထည့်ပေးပါမယ်ကျွန်တော်ခီးလေးထည့်မယ်ကျွန်တော်တို့စက်သားမုံလေးထည့်မယ်စားလေးထည့်မယ်ကြားလေးထည့်မယ်ကျွန်တော်နှင်းချုပ်မုံလေးထည့်မယ်ပြီးသွားရင်ကျွန်တော်တို့ငါပြာကြီးထည့်မယ်
ော်သမင်းသားဆုံးနဲ့တစုံစာပေါ့နော်ပြီးရင်ကျွန်တော်တို့တံမြာရေးထည့်မယ်သမင်းသားဆုံးနဲ့တစုံစာဒီနေရာမှာကျွန်တော်တို့အဓိကပါဝင်ပစ္စည်းဖြစ်တဲ့ကျွန်တော်တုံရန်ခဲတုံရန်ခဲလေးကိုအသုံးပြုပေးပါမယ်ဆောင်းနာကကျွန်တော်မိတ်ဆက်ပြတဲ့အခါမှာကျွန်တော်မေ့သွားလို့ပေါ့နော်တုံရန်ခဲမပါတော့လေကျွန်တော်တို့ဘာမှတော့မဖြစ်ပါဘူးဒါပေမဲ့စားရတဲ့အရသာချင်းကတုံရန်ခဲပါတဲ့အရသာကကျွန်တော်စင်စက်တွေမှာတုံရန်ခဲပါတဲ့အရသာကကျွန်တော်လေးလေးပင့်ပင့်လေးရှိပါတယ်အဲကျွန်တော်တို့အချုံကန်နေတဲ့ခန်းကြီးဒီစင်စက်အနှစ်ကိုကျွန်တော်တို့လုံးပြီးတော့ထည့်ပြီးသွားပြီဆိုတော့ဒီအနှစ်ကိုကျွန်တော်တို့လိတ်နေအောင်ပြန်ပြီးတော့ချက်ပေးရပါမယ်ခန်းကြီးဒီစင်စက်အနှစ်ကိုဒါမျိုးလေးကျွန်တော်တို့လိတ်နေအောင်ငွေပြီးသွားပြီဆိုရင်ငွေနဲ့ဆိုဝေးပါပြီးပါပြီဆိုရင်ကျွန်တော်နောက်ထပ်ကျွန်တော်တို့ချက်ပြုတ်ရည်လေးကိုကျွန်တော်အသုံးပြုပြီးထည့်ပေးရပါမယ်ကျွန်တော်အိမ်မှာဆိုတော့ရိုးရိုးရည်တန်းကိုလည်းထည့်ပြီးတော့ချက်လို့ရပါတယ်ချက်ပြုတ်ရည်ထည့်မယ်တစ်ခွက်ကျူတော့ပေါ့နော်ပြီးရင်ဒီကိုထည့်ထားတဲ့ချက်ပြုတ်ရည်ကိုခန်းရဲ့အနေထားစီလေးရည်လေးရောက်တဲ့အနေထားဒီထပ်ပြီးတော့ကျွန်တော်ဆောင်းပြီးဝေးပေးရပါမယ်ဆိတ်ရှိလက်ချင်နဲ့ကျွန်တော်တို့ချက်ချက်ပေးရပါမယ်ဟုတ်ခန်းကြီးဒီအနှစ်ကကျွန်တော်တို့စောစောကကျွန်တော်ထည့်ထားရည်လေးပြန်ခန်းပြီးရည်လေးစီလေးလေးဒါမျိုးလေးအနှစ်လေးလေးလိတ်လေးလေးဖြစ်လာပြီးဆိုရင်ဒါချက်လို့ရပြီနော်ထားလို့ရပြီဆိုတော့မှကျွန်တော်ကဒီကိုမထည့်ထားတဲ့အချုံရတာလေးကိုညှိကြည့်ပေးပါမယ်ဒါကကျွန်တော်ထည့်ထားရတာအနေနဲ့ပေါ့ဒီတော့ဆိုတော့ကျွန်တော်ဒီမှာတန်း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 ပင်စင်းလေးတွေအုပ်ပေးမယ်နောက်တော့မှကျွန်တော်မဆလာလေးရိုက်ပေးမယ်မှုမှုလေးဖြစ်သွားအောင်လို့ဒါတော့ကျွန်တော်ထားလို့ရပြီငါးပေါ်မှာစော့ဖြစ်ကျွန်တော်သွားပြီးလောင်းပေးပါမယ်ကျွန်တော်တို့ငားလေးကိုပကံမှာကျွန်တော်တို့အနေထားလှလာပါပါလေးခင်းထားပြီးသွားပြီဆိုတော့တော့ကကျွန်တော်ချက်ထားတဲ့အဲဒီအနှစ်ကိုကျွန်တော်ဘောကလေးဖြူပေးမယ်။ဒါကတော့ကျွန်တော်လှလာပါပါနဲ့ကျွန်တော်စံကြီးတွေမှာဈေးကြီးလို့ကောင်းတဲ့ဒီဇိုင်းလေးပေါ့နော်။ကျွန်တော်ကလမ်းကြုံတော့လှုပ်ရချက်ကိုပြောပြရဖြစ်ပါတယ်။သူများကြီးကတော့ကျွန်တော်လာဆဲမလာတော့ဘူး။အဲဒါကတော့ကျွန်တော်စံကြီးတွေမှာရောင်းနေတဲ့ငားချင်းဆက်ပေါ့နော်လှလာပါလေးပေါ့တော့။ဒီပုံစံကတော့ကျွန်တော်တို့အရန်လှတယ်ကျွန်တော်တို့ဇုံတွဲရဲ့ချစ်သူကြီးသားဇုံတွဲတွေကျွန်တော်တို့နည်းနည်းဘာညာနဲ့ကျွန်တော်ထိုင်မယ်ဆိုရင်လုံးဝရိုမန်တစ်ဆက်ဆံနဲ့လုံးဝလှပါတယ်ကျွန်တော်တို့ပြုလုံကြီးလို့နော်ပြုလုံကြီးလေး၅ချင်းဆက်ချင်းကြီးလေးပေါ့နော်ကျွန်တော်တို့ဒီဒီဇိုင်းလေးတိုင်းမဟုတ်ပဲငါ့ဟုစောစောကကျွန်တော်ချစ်တဲ့ချင်းဆက်အနှစ်ထဲမှာလေးအနှစ်ထဲမှာကျွန်တော်ထည့်ပြီးတော့လှိမ့်ပြီးတော့နှက်ပြီးတော့ချက်လို့လည်းရပါတယ်ဒီပုံစံလေးကတော့ကျွန်တော်တို့အဲလှပတဲ့အနေထားလေးကိုပဲကျွန်တော်ရအောင်ကျွန်တော်ချက်ပြတာကျွန်တော်ချက်ပြပေးတာဖြစ်တာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီငါးကောင်းလုံးချင်ဆက်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like share လေးလုပ်သွားပေးပါကျွန်တော်ရဲ့ YouTube channel လေးမှာလည်း subscribe တော့နှိပ်ပေးလို့မပေးပါနဲ့လို့ကျွန်တော်အားလုံးကိုတောင်းဆိုပါတယ်မေတ္တာရက်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်